ထွက်ရှိတဲ့နှလုံးသားရဲ့ဂီတာပန်းလို့အမည်ရတဲ့ဒီစီးရီကတော့ဒီဆရာနှလုံးသားရဲ့စတုဒ္ဓမြောက်ဖန်တီးထွက်ရှိခဲ့တဲ့မြမသာဒီစီးရီအသစ်လို့ဖြစ်ပါတယ်ဒီစီးရီမှာဒီတော့ရှင်ကျွန်တော်တကယ်ကြီးပညာဟန်ဘုဒ္ဓကျာရေတဲ့မုထန်ချင်းစိုးအောင်လည်းကျွန်တော်တို့ပြောက်တဲ့ပုံစံဒီဆူထားပါတယ်မြန်စပီဒီတာရှင်များအနေနဲ့ဒီတော့ရှင်ပူဤဆန်စိုးစံလာထောင်းဤချွန်စိတ်နေကြီးပန်းဤပြူအစရှိတဲ့ဒီတော့ရှင်များပြောက်တဲ့ပုတ်ကျွန်တော်တို့လိုက်ဖက်မဲ့ပုံစံလေးတွေကိုရေးချေပြီးတော့အကောင်းဆုံးပြအောင်တည်ဆူထားပါတယ်ဂီတာမှုများအနေနဲ့ကတော့ကျွန်တော်တို့ပြည့်တဲ့ရှင်ပညာဟန်ရဲ့တချို့ကိုအကယ်မီဒီယာမဝတ်တင်ပြီးတော့လက်ဆွမ်းပြပြီးတော့တေချာပုံဖော်တိကတ်ထားပါတယ်နောက်ဒီတဲ့ဂီတာမှုဆန်ရစီရမင်းနဲ့ကျွန်တော်နဲ့ဂျန်နက်ချင်းကိုခွဲပြီးတော့ကျွန်တော်တို့တာဝန်ယူပြီးတော့တိကတ်ထားတဲ့စီးရီးလေးဖြစ်ပါတယ်အဲဒါကြောင့်ကျွန်တော်တို့ဒီအခွေလေးမှာတော့ဒီဒီသမလာပြည့်နေ့မှာဆက်ရှိမှာဖြစ်ပြီးတော့ဒီကျွန်တော် online မှာဆိုလို့ရှိရင် international မှာဆိုကျွန်တော်တို့ iTunes Spotify ညာဒီမှာဆိုတော့ကျွန်တော်တို့ဒီမြန်မာ music network ကလောက်ထားတယ်မြန်မာ music MMA online store နဲ့ streaming တော့မြန်မာပြည်မှာရှိတဲ့ဒီ ambient ဒီတာဖိုင်ရှိတဲ့ကျွန်တော်တို့ဒီဒါ application တွေကနေပြီးတော့လည်းကျွန်တော်တို့တပြိုင်တည်းဖြန့်ချိသွားမှာဖြစ်ပါတယ်တစ်ကမ္ဘာလုံးကနေပြီးကျွန်တော်တို့ဟောယူပြီးတော့နားဆင်လို့ရနိုင်အောင်ကျွန်တော်ကြိုးစားထားပါတယ်ဒီအကောင်းဆုံးပန်ဒီထားတဲ့ဒေသချင်းတွေကိုအတော်ဆုံးအဆိုတော်နဲ့ကျွန်တော်အကျိုးစားပန်ဒီထားပါသူကျွန်တော်နဲ့တူပြည်သက်များအားလုံးဘယ်လိုလေးလမ်းထားရဲ့ဆရာဆောင်းသားလားဆိုအားပေးကြပါဦးအားပေးကြပါဦးဒီကနေ့ပြောချင်ပါရှင့်နှဆင်အားပေးကြပါဦးရှငလာလီဟန်နဲ့နေပါချစ်ရဲ့လာလာလီဟန်ပန်နဲ့နေပါဒီခွေကြီးကိုကျမတို့အကုန်လုံးပေါ့နော်ဂီတညီကိုမောင်နှမတွေအားလုံးစုပေါင်းပြီးတော့ဒီဆိုကြတဲ့ခွေလေးဖြစ်တဲ့ထူးထူးခြားခြားလေးပေါ့ကျမတို့ဒီအုပ်စုတွေကမတွဲဖြစ်ကြပါဘူးတော်တော်လေးအဲဟိုတူတူပါသူလို့ကုတ်လို့ကုတ်လို့နဲ့အဲ့လိုမျိုးပေါ့နော်ဟိုတန်တရာလဲနေကြတာအဲအခုဒီခွေလေးမှာကြတော့အကုန်လုံးပေါ့ဟောဒီချင်းလေးတွေကိုကိုပိုင်တန်းစင်အစ်စ်ကလေးတွေအကုန်လုံးပေါ့တယောက်တစ်ပုတ်ဆိုပြီးတော့အဲ့လိုမျိုးဆိုကြတဲ့အပိုင်းမှာအမတန်မှဟိုကောင်းပါတယ်တချင်းတွေကြည်လိုက်လို့ရှိရင်လည်းအကုန်လုံးရတ္တအစုံပေါ့အဲမောင်ငယ်ညီမငယ်တွေရောပေါ့နော်ကျမတို့ဒီဂျီပိုင်းတွေရောပေါ့အဲအကုန်လုံးဖြတ်ပြေးကြတဲ့အခွေလေးဖြစ်တဲ့အတွက်ဒါလေးကပြည်သက်တွေလက်ထက်မှာအမတရားဖြစ်မဲ့အခွေလေးလို့ယူဆပါတယ်အသာမလို့အားပေးကြပါအောင်လို့ကျမတိုက်တွန်းချင်ပါတယ် online ပုံမှန်ချကြတယ်ဆိုတာတော့ကိုကောင်းတဲ့ကိစ္စပါအခုအနေထားအရာပါเนาะကျွန်တော်တို့နိုင်ငံရဲ့အနေထားဈေးကွက်အနေထားအရာတော့ online ပေါ်မှာဒါတွေရောက်သွားမှာပဲပြည်သက်ပို့တည်မှာပါဒီ site နေမှာတင်ပြီးတော့ရောင်းချလို့အဆင်မပြေတော့တဲ့ခေတ်ကာလလို့ပြောလို့ရပါတယ်ဒါကျွန်တော်တို့လက်တွေ့ပြောတာเนาะကျွန်တော်တို့ဘဝနဲ့ရင်းပြီးလက်တွေ့ပြောတဲ့ဇာတ်ကားဖြစ်တဲ့အတွက်ကြောင့်အဲ့တော့ online ပေါ်မှာတင်တာတော့ကောင်းပါတယ် online ပေါ်မှာဟိုရောင်းချဖို့ပဲတင်ဘယ်လိုပဲတင်တယ် online ပေါ်မှာတင်တာပြည်သက်ပို့တည်ပါတယ်သူတို့စိတ်ဝင်စားရင်သူတို့အပြေးကြမှာပေါ့နော်ဒီတစ်ကမ္ဘာလုံးမှာရှိကြတဲ့မြန်မာသားဝင်ချစ်ကြတဲ့ချစ်တဲ့ပရိသတ်များအားလုံးဝိဇ္ဇာတို့ရဲ့တခြင်းတွေကိုအပြေးပါကိုအလိုက်တည်တဲ့သူလေးကိုတင်တာပေါ်လေးမို့ဒီလူလုံးမစုံနိုင်နဲ့ရှာရှာပါမချစ်သူလေး